VOA to Asia ဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာဒီဝါလီကာလအိန္ဒိယမှာရွှေတွေအောင်သွက်နေတဲ့အကြောင်းနာမည်ကြီးဂျပန်တပ်မဏိကုမ္ပဏီတစ်ခုကသူတို့တပ်ထုပစ္စည်းတွေနဲ့ပတ်သက်တဲ့အချက်အလက်အမှန်တွေကိုထိန်ချန်ထားတဲ့အကြောင်းနဲ့တရုတ်ကွန်မြူနစ်ပါတီညီလာခံကြောင့်လူညိုရေးတွေတင်းကျပ်ထားလို့ခီးသွားတွေကိုအိမ်ငှားတဲ့ Airbnb လုပ်ငန်းတွေဘေကျင်းမြို့မှာပိတ်ပင်ထားခံရတဲ့အကြောင်းရှရိုင်လာအောက်တန်ရဲ့သတင်းလွှာကိုကိုကျော်လင်းကတင်ပြပေးထားပါတယ်ခင်ဗျာအခုကာလကဟိန္ဒူတွေရဲ့ဒေဝါလီပွဲတော်ကျင်းပတဲ့ကာလဖြစ်လို့ရွှေတဲ့ပစ္စည်းတွေအကြီးအကျယ်အယောင်းတက်လိမ့်မယ်လို့အိန္ဒိယနိုင်ငံအနောက်ပိုင်းဆူရတ်မြို့ကရွှေဆိုင်ပိုင်ရှင်တွေမျှော်လင့်နေကြပါတယ်ပြီးခဲ့တဲ့ဩဂုတ်လတုန်းကဆိုရင်ငွေကြေးခွာချမှုတွေကိုတားဆီးကာကွယ်တဲ့ဥပဒေကြောင့်ယရနာကုန်တွေဟာအစိုးရရဲ့စောင့်ကြည့်မှုအောက်မှာရှိနေခဲ့ကြတာပါအဲ့ဒီကာလတုန်းကဆိုရင်အမေရိကန်ဒေါ်လာ800နီးပါးတဲ့ကျော်ပြီးတော့ယရနာပစ္စည်းဝယ်မယ်ဆိုရင်ဝယ်မဲ့သူကအခွန်ဆောင်တဲ့မှတ်ပုံတွေနမှတ်ကိုအစိုးရစီကိုတင်ရပါတယ်အခုတော့ဒီကတ်သက်ချက်ကပြောင်းလဲသွားပါပြီဒေါ်လာ3000ကျော်တဲ့အထိကိုယ့်ရဲ့အခွန်နံပါတ်ကိုတင်စရာမလိုပဲဝယ်ယူလို့ရနေပါပြီ is about 2 lucky limit karke ကတ်သက်ချက်ကိုရှော့ပေးလိုက်တာကကျွန်တော်တို့ကိုအစိုးရကနေလက်ဆောင်ပေးလိုက်သလိုပါပဲအခုဆိုရွှေဝယ်ကြမဲ့သူတွေတယ်လီဖုန်းဆက်ပြီးကြုံမာနေကြတာမနာတတ်ပါပဲအိန္ဒိယဟာတရုတ်နိုင်ငံပြည်ရင်ကမ္ဘာမှာရွှေဝယ်သူအများဆုံးတိုက်ပီပါအခုလိုဒေဝါလီပွဲတော်ကာလမင်္ဂလာပွဲရာသီအစပိုင်းနေမှာအိန္ဒိယကပို့ပြီးတော့တောင်ရွှေတွေဝယ်တတ်ကြပါတယ်သူတို့ကအိမ်မှာရွှေဝင်ရင်လက်ကောင်းနေချမ်းသာကြွယ်ဝမယ်လို့အယူရှိကြပါတယ်ဂျပန်တပ်မဏိကုမ္ပဏီကြီးတစ်ခုဖြစ်တဲ့ကိုဘေးကုမ္ပဏီဟာသူတို့ထုတ်လုပ်တဲ့တပ်ထု3ကုန်ပစ္စည်းတွေရဲ့လုံခြုံစိတ်ချမှုနဲ့ဆိုင်တဲ့အချက်လက်တွေကိုအမှန်မဖော်ပြဘဲလိမ်လည်ခဲ့လို့နာမည်အကြီးအကျယ်ပြက်နေပါတယ်သူတို့ရဲ့တပ်ထုပစ္စည်းတွေကကားတွေကြီးစံရထားတွေကအစလေယာဉ်တွေအထိပါတုံးနေကြတာပါဒါကလုံးဝမဖြစ်သင့်တဲ့ကိစ္စပါဒီလိုလိမ်လည်မှုတွေကတခြားကုမ္ပဏီတွေပါထပ်ပြီးဖြစ်လာမှာစိုးရင်ရပါတယ်ကြည့်ရတာဂျပန်ကုမ္ပဏီတွေမှာဒီလိုကိစ္စတွေကစနစ်တကျနဲ့ကိုဖြစ်နေတဲ့ပြဿနာလို့ထင်ပါတယ်အတော်ရှက်ဖို့ကောင်းတဲ့ကိစ္စပါကိုဘေးကုမ္ပဏီကဂျပန်မှာတတိယအကြီးဆုံးတပ်မဏိလုပ်ငန်းမှာသူတို့ရဲ့ဖောက်တဲ့တွေထဲမှာ Toyota, GM နဲ့ Ford ကားလုပ်ငန်းတွေအပြင် Boeing လေယာဉ်လုပ်ငန်းနဲ့ Mitsubishi ကြီးစားစက်မှုလုပ်ငန်းတွေလည်းပါပါတယ်ကျွန်တော်တို့ရဲ့ပစ္စည်းတွေကိုဝယ်ယူသုံးစွဲကြတဲ့သူတွေအလုံးစီးပွားရေးဝန်ကြီးဌာနကုန်သွယ်ရေးနဲ့စက်မှုဝန်ကြီးဌာနကအဖွဲ့ဝင်တွေအလုံးကိုအယုံကြည်ကင်းမဲ့အောင်လုပ်ခဲ့မိတဲ့အတွက်ကျွန်တော်တို့အလေးနဲ့တောင်းပန်ပါတယ်အခုဆိုကိုဘေးကုမ္ပဏီရဲ့အစုရှယ်ယာတွေလည်းဒေါ်လာဘီလီယံနဲ့ချီပြီးတော့ထိုးစိုက်ကျဆင်းနေပါပြီဒီတဲ့ဆိုတဲ့အခြေအနေတွေထပ်ပြီးတော့ကြုံရလည်ဦးမယ်လို့လည်းလေ့လာသူတွေကခန့်မှန်းနေကြပါတယ်တရုတ်နိုင်ငံမြို့တော်ဘေကျင်းမှာအခုတစ်ပတ်အတွင်းကွန်မြူနစ်ပါတီညီလာခံကျင်းပနေလို့အခုချိန်ပေကျင်းမှာတက်ခိုးဖို့နေရာရှာမယ်ဆိုရင် Airbnb ကုမ္ပဏီကိုအားကိုးလို့မဖြစ်ပါဘူး။အော်တိုဘာလအတွင်းတက်ခိုးဖို့စီးရင်သွင်းတဲ့သူအလုံးကိုပြင်ပအခြေအနေတွေကြောင့်ဆိုင်းငံ့ထားတယ်လို့ Airbnb ကုမ္ပဏီကကြေညာထားပါတယ်။ဒီကုမ္ပဏီကကိုယ့်အိမ်ကိုတက်ခိုးစရာဖြစ်ငှားခြင်းတဲ့သူရောတက်ခိုးခြင်းတဲ့သူတွေရောအင်တာနက်အွန်လိုင်းကနေတစ်ဆင့်ဆက်သွယ်ပြီးတော့လုပ်ရတဲ့ American ခြေစိုက်နိုင်ငံတကာကုမ္ပဏီတစ်ခုပါ။တရုတ်နိုင်ငံမှာအခုလိုမျိုးအရေးကြီးတဲ့ခန်းနာမျိုးတွေကျင်းပနေတဲ့ကာလတွေဆိုရင်အင်တာနက်အသုံးပြုမှုတွေကိုအထူးကြပ်မှတ်စောင့်ကြည့်နေတာလေ။အမြင့်ပိတ်ပင်တာတွေကစမ်းတဲ့ကိစ္စတော့မဟုတ်ပါဘူးကွန်မြူနစ်ပါတီညီလာခံကြီးပြီးသွားတဲ့အခါကျမှပဲ Airbnb ရဲ့လုပ်ငန်းတွေပြန်ပြီးတော့လဲပတ်နိုင်မိမယ်လို့မျှော်လင့်ရပါတယ်